မင်္ဂလာပါရှင် MCN သတင်းဌာနရဲ့နေ့စဉ်ရုပ်သံစီစဉ်ကကြိုဆိုပါရစေ။ဒီကနေ့မြန်မာတက္ကသိုလ်1388ခုနှစ်နေုံလာဆန်း3ရက်နေ့ခရစ်တက္ကသိုလ်2016ခုနှစ်ဇွန်လ10ရက်နေ့ဗုဒ္ဓဟူးနေ့ညနေ6နာရီအထိနောက်ဆုံးရရှိထားတဲ့သတင်းတွေကိုစူးစီးတင်ဆက်ပေးသွားမှာဖြစ်ပါရစေ။ဒီကနေ့မှာရှုစားကြရမယ့်သတင်းတွေမှာဆိုရင်တော့ရဲလေးချင်းရေးကြောင်းကိုအဆင့်မြင့်တင်ထိုင်ဖို့ကော်မတီဖွဲ့စည်းပြီးဆောင်ရွက်မယ်လို့နိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်တော်ဆန်းစုကြည်ပြောကြားခဲ့တဲ့အကြောင်းစားတောက်ကုံစင်းနှုံမြင့်တက်မှုကြောင့်ရောင်းချသူတွေရောင်းအားကျဆင်းလာတဲ့တဲ့တွင် MPD Facebook ခမဲ့ဝင်ဆောင်မှုပြည်သူတွေမကျင်နဲ့လို့ဝေဖန်မှုမြင့်တက်နေတဲ့အကြောင်းစားတဲ့တဲ့တွင်နဲ့အတူတခြားထူးခြားတဲ့ပြည်တွင်းပြည်ပတဲ့တွင်တွေကိုစူးစီးတင်ဆက်ပေးတော့မှာဖြစ်ပါတယ်အခုပထမဆုံးအနေနဲ့ရဲလေးချင်းရေးအကြောင်းတွေကိုအဆင့်မြင့်တင်ဖို့အတွက်အခြေခံလိုအပ်ချက်တွေကိုကော်မတီဖွဲ့စည်းပြီးညှိနှိုင်းဆောင်ရွက်ပေးသွားမယ်လို့နိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်တော်ဆန်းစုကြည်ကပြောကြားလိုက်ပါတယ်။ဒီကနေ့ဇွန်လ10ရက်နေ့ကရမဲတင်အမှတ်1ရဲလေးချင်းရေးအကြောင်းမှာပြုလုပ်တဲ့အကြမ်းဖက်တိုက်ဖျက်ရေးအနီးကပ်တိုက်ခိုက်နည်းနဲ့လေးချင်းရေးတင်နန်းသူရဲမေတွေရဲ့လက်တွေ့အုံချဖမ်းဆီးထိန်းသိမ်းနည်းတရုတ်ပြပွဲကိုတက်ရောက်ကြည့်ရှုစဉ်အဲ့ဒီလိုပြောကြားခဲ့တာပါ။ဒါအပြင်တင်တန်းသူတအူးချင်းအလိုက်လိုအပ်ချက်တွေနဲ့အခက်ခဲတွေစိန်ခေါ်မှုတွေကိုမေးမြန်းဆွေးနွေးခဲ့ပါတယ်။တင်တန်းချောင်းတွင်အခြေခံလိုအပ်ချက်တွေဖြစ်တဲ့ရဲဝတ်စုံလုံလောက်မှုရှိမရှိ၊လျှက်စစ်မီ၊တောက်သုံးရည်ဖူလုံစည်းရည်နဲ့ကျန်းမာရေးဆောင်ရှောက်မှု၊အခြေခံစောက်အုံလုံအပ်ချက်တွေကိုအမြန်ဆုံးကောင်းထည်ပေါ်ဆောင်ရွက်သွားမယ်လို့ပြောကြားခဲ့ပါတယ်ရှင်။အခြေခံစားတောက်ကုံဈေးနှုန်းတွေကျဆင်းနေမှုကြောင့်စားတောက်ကုံရောင်းချသူတွေစီမံရောင်းရတွေကျဆင်းနေပါတယ်ဒီအကြောင်းပြေဆောင်ကိုတော့ MCN သတင်းတောက်ဆေးရကသတင်းပေးပို့ထားပါတယ်ရှင်အခြေခံစားတောက်ကုံဈေးနှုန်းတွေမြင့်တက်နေတဲ့အပြင်အသားငါးဈေးတွေလည်းမြင့်တက်နေပါတယ်အခုလိုမြင့်တက်လာတဲ့ဈေးနှုန်းတွေကြောင့်ရောင်းသူတွေအနေနဲ့ရောင်းလို့အားကျဆင်းမှုတွေဖြစ်ပေါ်နေတာပါရင်ကဘဲဥလုံးကို720ရှိရာကနေယခုဆိုရင်760အထိမြင့်တက်နေတာပါဒါအပြင်ငါးဈေးကွက်မှာလည်းဈေးနှုန်းမြင့်တက်မှုတွေရှိနေပြီးပြန်လည်ရောင်းချဖို့အတွက်ငါးတိုင်တွေမှာဝယ်ယူတဲ့အခါအဆင်ပြေမှုတွေရှိနေပါတယ်အခုဒီရာထဲမှာဆိုလို့ယူရင်တော့ဒီလာဘောဘောခုမှ6လောက်ဘောဘောနောက်ဝလောက်တွေအတက်နောက်ဝလောက်တွေဟိုတကြံတော့ဟာတော့ဟာလဲတက်တယ်ညံတော့ဟာတက်တယ်ဒါပေမဲ့ပြန်ကြတာခဏလေးပဲဆက်ချင်းပြန်တက်တာအခြေခံဈေးနှုန်းမြင့်တက်မှုကြောင့်ရခင်ကစားသုံးနေတဲ့ဝက်ကြက်စိတ်အစရှိတဲ့အသားတွေကိုတနိုင်သမျှလျှော့စားနေကြတယ်လို့ဆိုပါတယ်သားငါးဈေးထက်အခြေခံစားတောက်ကုန်ဖြစ်တဲ့ကြက်သွန်ဈေးနှုန်းတွေလည်းမြင့်တက်လာတဲ့အတွက်ဝယ်ယူစားသုံးသူတွေအနေနဲ့ပိုပြီးအခက်အခဲတွေဖြစ်တယ်လို့သုံးဆက်သူတို့ကပြောပါတယ်။ကြက်သားတော့လည်းအရင်ကဆို4500 5000အခုဆိုရင် 6500 9000လောက်ဖြစ်သွားတာပေါ့။ငါပြည့်တနာတက်တာငါပေါ့။ငါပိုင်းဆိုင်ရာအရင်ဆိုရင်ဒီနေ့လောက်ကဒီနေ့လောက်ကဆို3500လောက်ခါပြီးတော့4500 5000လို့ဖြစ်သွားတာမျိုးပေါ့။တချို့ဆို9000ရှားတဲ့ရာသီဆိုရင်တချို့ဟာမျိုးဆိုရင်ဘယ်လောက်ဖြစ်သွားလဲဆိုရင်1000ဈေးတွေ8000ဈေးတွေဖြစ်တဲ့ငါးတွေဖြစ်ပေါ်တာအဲ့တော့ရောင်းအောင်ဝယ်ရတာချို့ရကြတော့စားသုံးသူကတော့စားနိုင်တဲ့သူကစားတော့မစားနိုင်တဲ့သူကြတော့ဘယ်ကောမှတော့ဒီတန်ရပဲစားကြတဲ့သဘောရှိတော့လက်ရှိအနေထားမှာဝသားတပိတ်တာကိုရခင်ကကြက်6800ကနေယခုဆိုရင်ကြက်9000အထိမြင့်တက်နေပြီကြက်သားနဲ့စိတ်သားငါးဈေးကွက်မှာရခင်ဈေးနှုန်းများထက်တစားစီမြင့်တက်နေပါတယ်ခင်ဗျာမြန်မာနိုင်ငံရင်းနှီးမြှုပ်နှံမှုကော်မရှင်တစ်ပြန်လည်ဖွဲ့စည်းကြောင်းကိုသက်ဆိုင်ရာကဇွန်လ9ရက်နေ့မှာထုတ်ပြန်ကြေညာလိုက်ပါတယ်။အဲ့ဒီကော်မရှင်မှာဥက္ကဋ္ဌဖြစ်စီမံကိန်းနှင့်ဗန္ဒာရေးဝန်ကြီးဌာနဝန်ကြီးဦးကျော်ဝင်းဒုတိယဥက္ကဋ္ဌဖြစ်စီးပွားရေးနှင့်ကုသရေးဝန်ရေးဝန်ကြီးဒေါက်တာတန်းမြင့်တို့ကတာဝန်ယူပြီးရင်းနှီးမြှုပ်နှံမှုနှင့်ကုမ္ပဏီများညွှန်ကြားမှုဦးစီးဌာနအငြိမ်းစားဒုတိယညွှန်ကြားရေးမှူးချုပ်ဒေါ်မြတ်သူစာကအတွင်းရေးမှူးဖြစ်တာဝန်ယူကကော်မရှင်ဖွဲ့ဝင်၈ဦးတို့နဲ့ပူးပေါင်းဖွဲ့စည်းထားတာဖြစ်ပါတယ်ရှင်။နိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်တော်ဆန်းစုကြည်ကိုနိုင်ငံတကာမှာအာဆီယံကိုစားပြုပြီးဦးဆောင်ပေးဖို့စင်ကာပူဝန်ကြီးချုပ်မစ္စတာလီရှန်လုံးကတောင်းဆိုလိုက်ပါတယ်။ဇွန်လ9ရက်နေ့ကနိုင်ငံတော်တမရအိမ်တော်တန်တမန်ဆောင်ဧကန်းမှာစင်ကာပူတမရနိုင်ငံဝန်ကြီးချုပ်နဲ့တောင်းဆန်းစုကြည်တို့တွေ့ဆုံရမှာဝန်ကြီးချုပ်လီရှန်လုံးကအဲ့ဒီလိုတောင်းဆိုလိုက်တာပါ။ဒါ့အပြင်စင်ကာပူလေကြောင်းလိုင်းတွေမြန်မာနိုင်ငံရဲ့မြို့ကြီးတွေကိုတိုက်ရိုက်ပြန်တန်းတဲ့တီးတန့်ခီးစဉ်ပြေးဆွဲရေးအပါအဝင်ခီးသွွားလုပ်ငန်းဖွံ့ဖြိုးတိုးတက်ရေးအတွက်ပူးပေါင်းဆောင်ရွက်ဖို့ဆွေးနွေးခဲ့ကြပါတယ်။
1996ခုနှစ်စင်ကာပူနဲ့မြန်မာချုပ်ဆိုခဲ့တဲ့နှစ်နိုင်ငံကြားအခွန်နှစ်ထပ်မဖြစ်ရေးသဘောတူစာချုပ်ကိုလည်းပြန်လည်သုံးသပ်ပြီးပြင်ဆင်ချုပ်ဆိုနိုင်ရေးဆွေးနွေးခဲ့ကြပါတယ်အဲ့ဒီလိုတွေ့ဆုံဆွေးနွေးမှုမှာမြန်မာနဲ့စင်ကာပူဗီဇာလျှောက်ထားစရာမလိုပဲရက်30ကြာလည်ပတ်နေထိုင်ခွင့်သဘောတူညီချက်တွေကိုလည်းအပြန်အလှန်ရယူခဲ့ကြပါတယ်ရှင်ကောင်းမြတ်အောင်ကုမ္ပဏီကရန်ကုန်မြို့ဘူထရောင်ဖျားလန်းနဲ့ဘူအောင်ကျော်တရားကြားမှာရှိတဲ့မြန်မာစိတ်ကန်းအာနာပိုင်မြေဧက20ခန်းကိုတိဆောက်ရေးလုပ်ငန်းတွေစတင်လှုပ်ဆောင်တာတွေရက်ဆိုင်ဖို့ပြည်သူ့လွှတ်တော်ကအတည်ပြုလိုက်ပါပြီဒီအကြောင်းပြည်ဆောင်ကိုတော့ MCN နေပြီးတော့တရင်နောက်ခန်းတီစင်ဦးကတရင်ပေးပို့ထားပါတယ်ရှင်ပြီးခဲ့တဲ့ဇွန်လ3ရက်နေ့ကစိတ်ကမ်းမဲဆန္ဒနယ်ကဥတမဝင်းတင်သွင်းခဲ့တဲ့ရန်ကုန်မြို့ဘူထောင်ဖျားလန်းနဲ့ဘူအောင်ကျော်တရားအကြာမြမစိတ်ကမ်းအာနာပိုင်မြေဧက20ခန်းကိုကောင်းမြတ်မာကော်မတီက MIC ခွင့်ပြုချက်နဲ့စာချုပ်ချုပ်ဆိုခဲ့ပြီးတိဆောက်ရေးလုပ်ငန်းတွေစတင်ဆောင်ရွက်နေမှုကိုရက်ဆိုင်ပေးရန်ပြည်ထောင်စုအစိုးရကိုတိုက်တွန်းခဲ့တဲ့အဆိုကိုဒီကနေ့မေလ10ရက်နေ့ပြည်သူ့လွှတ်တော်အစည်းအဝေးမှာအတည်ပြုလိုက်တာပါပုဂ္ဂလိကယင်းနှိမ့်မြုံနှံမှုတွေကိုဖိတ်ခေါ်သင့်ပေမဲ့ဒီလုပ်ငန်းဟာအနေအများလွန်တာဖြစ်ပြီးစွန့်စားမှုမပြုတ်လို့သင့်ဘူးလို့ပို့ဆောင်ရေးနဲ့ဆက်သွယ်ရေးဝန်ကြီးဌာနကပြည်ထောင်စုဝန်ကြီးဦးတန့်စင်မောင်ကလည်းရှင်းလင်းချက်မှာထည့်သွင်းပြောကြားလိုက်တာပါကျွန်တော်အနေနဲ့ကတော့ဟိုလိုကော့နော်ကတော့300လောက်190ရောလောက်ရတာဟာအလားဝင်ငွေဖက်ရဝင်ငွေရရှိလာနိုင်တယ်ဆိုတဲ့အကြောင်းဟုတ်လားအားသာချက်တစ်ချက်တည်းရှိတယ်တကယ်တည်းချက်တွေကဒီအဲ့ဒီကြအဲ့ဒီခေါက်လာပြောတယ်ဒီလိုခြားတာအနေရှိတာတော့တင်းပေါင်းဝင်တာလမ်းဒုက္ခဖြစ်နေတာဖြစ်ပါဘူးခေါက်လာဒီဥပမာနဲ့ပြချင်တော့ငါဒီတောင်ထွက်တဲ့အားကိုဒီမှာ6တန်းပုံကံပြီးတော့တောင်တစ်နှစ်ကကျူရပါတယ်နောက်တစ်နှစ်ကတော့အဲ့ဒီခေါက်လာတဲရောင်းနဲ့ခေါက်လာပြပြချင်တော့တဲရောင်းနဲ့ပုံကံကအလကားပြီးပြော်အဲ့ဒီတော့တစ်နှစ်မှာ6တန်းတော့ပုံတယ်မသိရအဲ့တော့ကျွန်တော်ကတူရတာပို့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 ပြီးတော့များလာနိုင်တယ်ဆိုတဲ့အချက်ကလည်းသိကြပါတယ်ဒါကြောင့်ကောင်းမျိုးကိုရှာတော်လည်းပဲကောင်းမျိုးကိုပဲကြည့်ကြည့်ချိုးချိုးရတော့များနေတယ်ဆိုတဲ့အကြောင်းတွေးရှိရတယ်ဒါကြောင့်ကျွန်တော်တို့ဟာစွန့်စားမှုမလုပ်သင့်ဘူးလို့ကျွန်တော်သုံးသပ်ပါတယ်ဒီနေရာနဲ့ခုနကပြောတဲ့ပုဂ္ဂလိကရှင်ညွန်လာမှုများကိုဖိတ်ခေါ်ရမှုဖြစ်တော်လည်းပဲဒီဟာကအနေကြီးမားတယ်ကျွန်တော်တို့စွန့်စားမှုမလုပ်သင့်တဲ့အကြောင်းဒီအဆိုကန့်ဝင်ရရှိပါတယ်ဟုတ်ပါမှာဟုတ်ကဲ့ဒါစိတ်ကန်းကိုတိစောက်ခွင့်ပြုလိုက်တာဟာမြေချောင်းကြက်တာတွေရန်ကုန်မြို့ရဲ့ရေစီးချောင်းပိတ်ဆို့တာတွေဖြစ်ပေါ်လာနိုင်တဲ့အတွက်တင်သွင်းတဲ့အဆိုဟာမှန်ကန်တယ်လို့ဆွေးနွေးခဲ့တဲ့လွှတ်တော်ကိုယ်စားလှယ်တဦးကလည်းအခုလိုပြောပါတယ်။ကောင်းမြတ်အောင်ကုမ္ပဏီကိုခွင့်ပြုလိုက်တယ်။ခွင့်ပြုလိုက်တဲ့အခါကျတော့ကျွန်တော်တို့ကလေ့လာတာပေါ့။နော်ဒီစိတ်ကန်းနယ်မြေကကျွန်တော်အမှတ်ဥတည်မောင်ဝင်ရလေ့လာတာပေါ့။လေ့လာလိုက်တဲ့အခါကျတော့ဒီစီမံကိန်းကအပြစ်တရားအများကြီးပဲပေါ့။ခဏတော့ဘာသာသာသနာရင်ကြီးပို့ဘုဒ္ဓထောင်စီကိုလည်းထိခိုက်နိုင်တယ်မြေချောင်းကြက်မယ်။traffic jamming တွေဖြစ်မယ်ရန်ကုန်မြို့ရဲ့ထွက်ပေါက်တွေပိတ်ဆို့မယ်အဲဒီဟာကိုခွင့်ပြုလိုက်တဲ့အတွက်ကောင်းချိုးပေါ်ပေါက်မာတဲ့ဆိုးချိုးတွေကပုံများလာတယ်ဆိုတဲ့အနေထားကိုသူကသူ့အနေနဲ့တင်ပြတယ်ဒါနဲ့ဆရာတို့ကလည်းလေ့လာတာပေါ့ပြန်ပြီးတော့ကျွန်တော်တို့ကလည်းဒီ data တွေကိုပြန်လည်လေ့လာတဲ့အခါမှာသူ့ရဲ့အဆိုဟာအင်မတန်မှန်ကန်နေတာကိုတွေ့ရတယ်ဒါလည်းဒီကျွန်တော်တို့ကသူ့အဆိုကိုထောက်ခံရမယ်ဆိုတဲ့အသည့်ကလည်းပေါ်လာပေါ်လာတာဖြစ်တဲ့အတွက်တခါကျွန်တော်တို့ဒလမြို့နယ်ဟာလေဒီစိတ်ကမ်းမြို့နယ်နဲ့ဆိုမြန်နေချင်းဆိုင်မြန်နေချင်းဆိုင်ဆိုတော့ကျွန်တော်တို့ကဒီမောင်နှမမြို့နယ်ဆိုလည်းမမှားဘူးဒီဘိုးတောင်စီဒီဆိုတာလေကျွန်တော်တို့ဒလနေကျွန်တော်တို့ဖူးတွေ့လွန်မယ်ဆိုလို့ရှိရင်ထင်းထင်းကြီးပေါ့နော်အင်မတန်မှကြီးညိုပဲကောင်းတဲ့တမိုင်းဝင်စီကြီးပေါ့အဲကွန်တိန်နာကွဲသွားမယ်ဖရားကိုကွန်တိန်နာကွဲတာဒလကလည်းပြည်သူလူထုကလည်းကျွန်တော်စုံစမ်းသိရှိတယ်လို့မနစ်သက်ကြဘူးဒါကြောင့်မလို့ကျွန်တော်အနေနဲ့ကအဲ့ဒါအခြေအနေတွေကတော့အဲ့ဒါပေါ့အဲ့ဒါမျိုးဖြစ်ပြလာတဲ့အတွက်ဒီလွတ်တော်မှာကျွန်တော်အနေနဲ့ဒီဥတ္တမဝင်းရဲ့အဆိုကိုကျွန်တော်ကထောက်ခံပေးလိုက်တယ်။အဲ့ဒီစီမံကိန်းမှာစတင်ဆောင်ရွက်နေတဲ့တိဆောက်ရေးလုပ်ငန်းတွေကနေဘိုးတထောင်ကဏ္ဍတစ်လျှောက်တောင်ထုံးမှုတွေဖြစ်ပေါ်လာနိုင်သလိုတင်းမောရေချောင်းလမ်းပိတ်ဆို့တာတွေဘိုးတထောင်သမိုင်းဝင်ဈေးတီတော့အဆောက်အဦအတွက်ထိခိုက်မှာစိုးရင်ရတာတွေကြောင့်အဲ့ဒီအဆိုကိုဒီကနေ့ပြည်သူ့လွှတ်တော်မှာလွှတ်တော်ကိုယ်စားလှယ်5ဦးကထောက်ခံဆွေးနွေးခဲ့ကြပါတယ်ရှင်။တတိယ73စီရောင်းဆိုင်အတွက်အမှုပညာရှင်တွေထည့်ဝင်ထားတဲ့ငွေတွေကိုယူဆောင်ပြီးထွက်ပြေးတိမ်းရှောင်သွားတဲ့တေးတန်ရှင်ကြပြပွဲမှုကိုအမြန်ဆုံးဖြည့်ရှင်းပေးဖို့အတွက်လိမ့်လည်ခံရတဲ့အမှုပညာရှင်တွေဘက်ကတောင်းဆိုလာပါတယ်။ပြီးခဲ့တဲ့နှစ်ဖေဖော်ဝါရီလကဇတိယ73စီရောင်းဆိုင်ရဲ့ Managing Director ဖြစ်တဲ့တေးတန်ရှင်ကြပြပွဲမှုခေါ်နော်ဆေးမှုဖို့နဲ့သူ့ရဲ့ခင်မွန်ကလုပ်ငန်းစုရှယ်ယာဝင်ဖို့အတွက်အမှုပညာရှင်တွေကိုကမ်းလှမ်းခဲ့ပြီးအခုခါမှာဆက်သွယ်ဖြတ်ခါထွက်ပြေးတိမ်းရှောင်နေတာလည်းဖြစ်ပါတယ်။ဂီတလောကမှာအမှုပညာရှင်တွေအနေနဲ့
ကုန်တိတ်ခါရငဲ့ညာပြီးဥပဒေကြောင်းအရဖြည့်ရှင်းမှုတွေပြုလုပ်သွားမှာမဟုတ်တလို့ထပ်ပြေးတင်းရှောင်နေတဲ့ကြပြားဖွဲ့မှုအနေနဲ့အခြေအနေမှန်ကိုလာရောက်ဖြည့်ရှင်းပေးဖို့အတွက်တောင်းဆိုထားပါတယ်။ ตุ๊บกะมาเพียงชิ้นมุซุนเนาะตะมี้เนี่ยฉิกเกรุละกูอะดุ๊ดจิกเกรุตองฉิกเกรุตองตองตองบันเลยบาสรอฉิกเกรุไม่เลิกฉิกมุตะมี้บาจังไม่เลิกฉิกมุเลยสรอฉิกเกรุตุอะยันฉิกเตอะลิปัญญาชีเทมะกะเหมียวฉิกอะยันฉิกเตถ้าจังโมเนอะยันตุชิมโมเนถ้าเปฉิกเกรุอะบีกาซาลวายลูรีอาลงอะตุ๊กแทอะยันเน่งจาเรลูรีผิดเนรจัง ချစ်ရဲ့ဒီလိုရဲဆုံးပြီးလဲဝချင်းဖြစ်ချစ်ရဲ့မလုံးချင်ဘူးဒီပွဲတွေကိုလုတ်တဲ့နေပွဲတွေလည်းမဟုတ်ဒါပေမဲ့ချစ်ရဲ့မှာမလုံးရင်အောက်မှာနေချတဲ့ကလေးတွေကိုတဲ့နေနေရလူတွေဒုက္ခရောက်နေတဲ့လူတွေဘယ်လိုချစ်ရဲ့ကိုရိဆိုင်ရမလဲအဲကြောင့်ချစ်ရဲ့ခေါင်းဆောင်လုတ်ချင်တယ်မချစ်ရဲ့တာရီမမလုံးချစ်ရဲ့ပတ်စံချူစင်းနေပတ်စံနေပါတမီးတို့ပဲချစ်ရဲ့တို့ပဲသူတို့ဒီအ
အဲ့ဦးချင်းအခုလို့ရှင်ဖွင့်ရှင်ဖွင့်ခြင်းဖြစ်တယ်ငွေကြေးအလွဲသုံးစားမှုမှာအလိန်ခံရတဲ့နုပညာရှင်တွေဖြစ်တဲ့တေးသန့်ရှင်မေခလာ3300ကျန်းစုံတင်းပါ3300 Anxiety 85သိန်းဘိုးဖြူ3100ကော်နီ3180အံ့မော်ဦး3100အစိုးတော်ဒီဖြိုးရဲ့မျိုးသမီးဖြစ်သူ3650ခရစ်စတိုဖာ3500စောဧခု3600ကျော်နေဝင်3300ဆလာရူဖန်3100မိုးနှင်းသက်3250ဝင်းပပအေး3250နန္နာကျော်သူ3500ဒေါ်ဆန္ဒယေဒနာ3150စင်ဒီ3300စတဲ့ငွေကြက်စုစုပေါင်း3000ကျော်ဖြစ်ပြီးဒေသရှင်ကပြားဖွဲ့မှုအနေနဲ့အမေရိကကိုထွက်ပြေးတင်းရှောင်နေတယ်လို့သိရပါတယ်။ဒီကြောင့်အနောက်ဘက်သက်ပြီးဒီကနေ့နေ့လည်း17နာရီကရန်ကုန်မြို့မှာရှိတဲ့ Orchid Hotel မှာသတင်းသာရှင်းလင်းပွဲတရက်ပြုလုပ်ခဲ့ပါတယ်ရှင်။တက္ကသိုလ်ဝန်ထမ်းအောင်စင်းတွေကိုပညာရေးဝန်ကြီးဌာနရဲ့ online website စာမျက်နှာမှာဝင်ရောက်ကြည့်ရှုနိုင်မှာဖြစ်ပါတယ်။ပညာရေးဝန်ကြီးဌာနရဲ့ website စာမျက်နှာတစ်ခုဖြစ်တဲ့ www.momyanmar.net မှာ PDF file အနေနဲ့လွှင့်တင်ကြေညာပေးတော့မှာဖြစ်ပါတယ်။ကြည့်လို့ရပါတယ်ပညာရေးဝန်ကြီးဌာန website မှာ PDF file အနေနဲ့တင်ပေးတော့ပါမယ်အဲ့ဒီမှာဝင်ကြည့်လို့ရပါတယ်ခုံနံပါတ်နဲ့ဒိုင်းရိုက်ရှာဖွေတာမျိုးတော့မလုပ်ပါဘူးဘာဖြစ်လို့လဲဆိုတော့ပြဿနာတွေအများကြီးရှိပြီးအမှားယွင်းတွေရှိနိုင်လို့ပါလို့ပညာရေးဝန်ကြီးဌာနအမြဲတမ်းတွင်းဝင်ဒေါက်တာစိုးဝင်းက MCN သတင်းဌာနရဲ့ဆက်သွယ်မေးမြန်းချက်ကိုပြန်လည်ဖြေကြားခဲ့ပါတယ်2015-2016ပညာသင်နှင့်တက္ကသိုလ်ဝန်ထမ်းအောင်စင်းတွေကိုလာမယ့်ဇွန်လ17ရက်စနေနေ့မှာထုတ်ပြန်တော့မှာဖြစ်ပြီးအဲ့ဒီအောင်စင်းတွေကိုစနေနေ့နံနက်6နာရီကစတင်ကသက်ဆိုင်ရာအကြောင်းတွေမှာကြေညာပေးတော့မှာဖြစ်ပါတယ်ရှင်မြမဆက်သွယ်ရေးလုပ်ငန်း MPD ကလှုပ်ဆောင်နေတဲ့ Facebook အခမဲ့ဝန်ဆောင်မှုကိုတုံးဆွဲသူပြည်သူတွေကဝေဖန်မှုမြင့်တက်နေပါတယ်ဇွန်လ6ရက်နေ့ကစတင်ပြီးတုံးဆွဲခွင့်ပေးထားတဲ့ Facebook အခမဲ့အစီအစဉ်ဟာ Facebook တုံးဆွဲသူတွေအနေနဲ့ဓာတ်ပုံဗီဒီယိုတွေကိုတွေ့မြင်ရခြင်းမရှိဘဲ likecomment chatting နဲ့စာသားတွေကိုဒါ post ပြင်တင်ခွင့်ပေးထားတာကြောင့်အခုလိုဝေဖန်မှုမြင့်တက်လာနေတာဖြစ်ပါတယ်။ဒါ့အပြင် Facebook သုံးဆွဲသူတွေဟာဓာတ်ပုံနဲ့ဗီဒီယိုတွေကိုတင်ကျင်သူများအနေနဲ့အခကျင်းဝေပေးရမှာဖြစ်ပါတယ်။ဒီဖြစ်စဉ်နဲ့ပတ်သက်ပြီး MCN သတင်းဌာနအနေနဲ့မြမဆက်သွယ်ရေးလုပ်ငန်းကတာဝန်ရှိသူတို့ကိုဆက်သွယ်မေးမြန်းခဲ့ပေမယ့်အထက်သို့တင်ပြကပြန်လည်ဆက်သွယ်မယ်လို့ပြောကြားခဲ့ပြီးပြန်လည်ဆက်သွယ်ခြင်းမရှိခဲ့ပါဘူးရှင်။MCN သတင်းဌာနကနေညနေ6နာရီအထိနောက်ဆုံးရရှိထားတဲ့သတင်းတွေကိုစုစည်းတင်ဆက်ပေးကြတာဖြစ်ပါတယ်။နောက်တစ်ချိန်မှာဆိုရင်လည်းတခြားထူးခြားတဲ့သတင်းတွေကိုစုစည်းတင်ဆက်ပေးအောင်မှာမို့လို့စောင့်မျှော်ကြည့်ရှုကြဖို့မျှော်လင့်မိပါတယ်။ထုတ်လွှင့်ခဲ့တဲ့ MCN ရဲ့နေ့စဉ်ရုပ်သံစီစဉ်တွေကိုတော့ www.mcntv.new မှာဖြစ်စေ Facebook လူမှုကွန်ရက်စာမျက်နှာပေါ်မှာဆိုရင်တော့ MCN TV News နာမည်နဲ့ဝင်ရောက်ကြည့်ရှုနိုင်မှာဖြစ်ပါတယ်။ထုတ်လွှင့်ခဲ့တဲ့ MCN သတင်းဌာနရဲ့နေ့စဉ်ရုပ်သံစီစဉ်တွေကိုကြည့်ရှုအားပေးခဲ့ကြတဲ့အတွက်အထူးကျေးဇူးတင်ပါတယ်ရှင်။ကျွန်မကတော့အေးမြတ်ပါ။